အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူကျူချန်နယ်ကကြိုဆိုပါတယ်ကျွန်တော်တို့ရဲ့ယူကျူချန်နယ်ဟာဆိုရင်ဗီဒင်းရေရယာများနဲ့ဂါထာမန်တရားဖြစ်ရမှန်ဖြစ်ရဆမ်းများကိုတင်ပေးနေတဲ့ချန်နယ်တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုများကိုမိတ်ဆွေများအနေနဲ့နှစ်သက်သဘောကျခဲ့မယ်ဆိုရင်စစ်စစ်ခရစ်ဆိုတဲ့ English อีสานีสารันนี่ก็ให้ไปทาบ่ตองสออัปปาเด้อครับเนี่ยเมษวยเนี่ยด้วยอกาวซุงผิดเอาณีใดติ่นเสร็จไปနေပါတယ်เจซูติ่นပါတယ်ครับเนี่ยครับครับเนี่ยကျွန်တော်အခုတင်ပြပေးมาก็တော့ဒီနေ့အတွင်းဖြေပေါကင်းရှိတဲ့နေ့နံပိုင်ရှင်များအကြောင်းပဲဖြစ်ပါတယ်ဒီနေ့အတော့အတွင်း စံပေတင်ပညာရှင်တို့ရဲ့တွက်ချက်ချက်များရထီပေါကင်းရှိတဲ့မိတ်ဆွေများရဲ့နေ့နံအလိုက်ကိုလေ့လာမှတ်သားပြန်လည်မျှဝေပေးလိုက်ရပါတယ်ခင်ဗျာတလင်းငွေသားသမီးတလင်းငွေသားသမီးများအတွက်ကတော့အသက် 46နှစ်30 36 နှစ်နှစ်30 36 46 ငွေဝင်ရင်းများဒီနှစ်မှာကြုံလာနိုင်ပါတယ်ထီထိုးတဲ့အခါမှာတော့ကိုယ်တိုင်ကိုယ်ကျထိုးရပါလိမ့်မယ်နှစ်စလေပစ္စည်းပြည့်ခြင်းခေါလုံးထိုးပြီးဆုတောက်ခြင်းများပြုလုပ်ရပါမယ် အကျိုးပေးတဲ့ကဏ္ဍတွေကတော့နှစ်၄ချစ်ကိုတို့ပဲဖြစ်ကြပါတယ်ခင်ဗျာယေရှုတင်ပါတယ်အင်္ဂါသားသမီးတွေကတော့အသက် 14 22 30 36 46 50 60 နှစ်ခုနှစ်ချစ်နှစ်များကိုဖြတ်သန်းနေတဲ့အင်္ဂါသားသမီးများဟာ ငွေနဲ့ပတ်သက်ပြီးကံကောင်းနေတတ်တဲ့သူတွေပဲဖြစ်ပါတယ်ခင်ဗျာထီထိုးတဲ့အခါမိမိရဲ့အင်နဲ့အနေဆုံးဒီဆိုင်မှာထီထိုးရမှာဖြစ်ပါတယ်ထီပေါက်ရှင်နေဆိုရင်တော့ဝတ်သားအမဲသားကိုချောင်ရှားရမှာဖြစ်ပြီးတော့အသုဘလိုက်ပေါ်ခြင်းကိုလည်းချောင်ရမှာဖြစ်ပါတယ်ထီပေါက်ပါကအလူဒါနကြီးကြီးကျယ်ကျယ်လောက်ပါမယ်ဆိုပြီးတစ္ဆာပြုပြီးထီထိုးရမှာဖြစ်ပါတယ် အကျိုးပေးတဲ့ကဏ္ဍတွေကတော့3 5ကဏ္ဍများဖြစ်ကြပါတယ်ခင်ဗျာယေရှုတင်ပါတယ်ဗုဒ္ဓဦးသားသမီးတွေအနေနဲ့ကတော့အသက် 14 မှတ်ပဲငွေဝင်ထီပေါက်နိုင်တဲ့အရှင်ကာလတစ်ခုဖြစ်ပါတယ်ထီထိုးတဲ့အခါထီကိုကိုယ်တိုင်မထိုးရပါဘူးကျုံရဆိုင်မှာထိုးရမှာဖြစ်ပါတယ်တရွတ်ကြံထိုးရုံနဲ့သက်သက်ဆန်နိုင်သူများလို့ခေါ်ထိုက်ပါတယ်ခင်ဗျာအကျိုးပေးတဲ့ကဏ္ဍတွေကတော့၄ချစ်၆တို့ပဲဖြစ်ပါတယ်ခင်ဗျာယေရှုတင်ပါတယ် ကြာသပတေသားသမီးတွေကတော့အသက် 14 59 22 23 34 36 35 56 57 58 59 60 61 62 63 64 65 66 ကိုနှစ်မြောက်ကိုဖြတ်သန်းနေတဲ့ကြာသပတေသားသမီးတွေဟာထူးထူးခြားခြား ငွေဝင်နိုင်သလိုထီပောက်ကံပါတဲ့သူတွေပဲဖြစ်ပါတယ်ထီထိုးတဲ့အခါထီကိုကိုယ်တိုင်တွက်ချက်ပြီး
တခြားသူတယောက်ကိုနွားနှုတ်နဲ့ပေါင်မှုကျွေးပြီးခိုးခိုက်ရပါမယ်အကျိုးပေးတဲ့ကဏ္ဍတွေကတော့9ခုနှစ်3ညကဏ္ဍတွေပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ပေါကြသားသမီးများအတွက်ကတော့အသက်ဆေလ22 30 38 40 60 50 လဲ60နှစ်90 98နှစ်များကိုဖြတ်သန်းနေကြတဲ့တောက်ကြသားသမီးတွေဟာငွေဝင်ကံအလွန်ကောင်းသူတွေပဲဖြစ်ပါတယ်ထီထိုးတဲ့အခါမှာမိမိရဲ့နေအိမ်နဲ့ဝေးတဲ့ထီဆိုင်စက်ဘီးဆိုက်ကယ်လက်တွန်းလှည့်တွေနဲ့ရောင်းနေတဲ့ထီဆိုင်တွေမှာထိုးရမှာဖြစ်ပါတယ်အကျိုးပေးတဲ့ကဏ္ဍတွေကတော့တင့်နဲ့လျှောက်ပွဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်စနေသားသမီးများအတွက်ကတော့အသက်ဆေလ22 30 38 40 60 50လဲ60နှစ်90 98နှစ်များကိုဖြတ်သန်းနေတဲ့စနေသားသမီးတွေဟာလွန်စွာငွေဝင်လာမဲ့ကာလပဲဖြစ်ပါတယ်ခင်ဗျာထီမထိုးပဲထီထိုးသလိုငွေဝင်နိုင်တဲ့ကာလလည်းဖြစ်ပါတယ်ထီထိုးတဲ့အခါကိုယ်တိုင်ကိုယ်ကျတွက်ချက်ပြီးထိုးရမှာဖြစ်ပါတယ်။တခြားသူတွေကိုမထိုးခိုင်းရပါဘူးခင်ဗျာ။အကျိုးပေးတဲ့ကဏ္ဍတွေကတော့နှစ်နဲ့ကိုးကဏ္ဍပဲဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့အခုပြောပြခဲ့တဲ့အသက်ရွယ်တဲ့ဟာဒီနှစ်အတွက်အသက်လဲတူနေမယ်နှစ်နံလဲတူနေမယ်ဆိုရင်တော့ငွေဝင်အထူးကောင်းသူများပဲဖြစ်ကြပါတယ်။ငွေဝင်ကောင်းနိုင်ပေမဲ့အရက်သေးသားတောက်စားသူများအတွက်ကတော့အခုပြတဲ့တွက်နီးအတိုင်းထီပေါက်မှာမဟုတ်ပါဘူးခင်ဗျာတကယ်လို့အရက်သေးသားတောက်စားသူများဖြစ်ပါကဈေးဘွားပြက်အမှုဖြစ်ပြီးထောင်ကျကင်းတောင်ရှိနေတတ်ပါတယ်အခုငွေဝင်ထီပေါက်စေတဲ့ဟိုးကွက်တွေကငွေနှံတလင်းလာကိုဆန်းပေတင်နဲ့ကြိုက်ပြီးဟိုးရခြင်းဖြစ်ပါတယ်ခင်ဗျာတလင်းလာနိုင်ငွေဖြစ်ပေမဲ့ကိုယ်ပိုင်မဟုတ်ပဲအခြားသူတို့ရဲ့ငွေများဝင်ခြင်းခਿੱတသိမ်းတာခြင်းဒလင်လာသားသမီးများကအကူအညီများစွာပေးခြင်းဒလင်လာနန်များဝင်လာခြင်းဟာကိုယ်ပိုင်ငွေဖြစ်တဲ့ထိပေါက်ခြင်းကိုပြက်ပြက်တတ်တာကိုလည်းသတိထားရမှာဖြစ်ကြောင်းပြန်လည်မျှဝေတင်ပြပေးလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့အခုကျွန်တော်မျှဝေပေးတာကတော့ဒီနှစ်အတွင်းထိပေါက်ခြင်းရှိတဲ့နေနာပိုင်ရှင်များအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့မျှဝေမှုကမိတ်ဆွေများအတွက်ရိုးတကြုံတရားဖြစ်ခဲ့ရင် like comment ဝင်ရင်းသွားနိုင်ပြီး subscribe ဆိုတဲ့အနီးရောင်စာတန်းကိုမနှက်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒေဝဖြစ်ပါတယ်ခင်ဗျာ